ဒါဆိုရင်ကျွန်တော်တို့ရဲ့အခုဒီ CorelDraw 2010ခေါ်တဲ့ခန်းစာကိုဆက်ပြီးတော့လေ့လာကြည့်ပါမယ်။အောက်ဘက်မှာကျွန်တော်တို့မြင်တွေ့နေရတော့ page 1 page 2 page 3 page 4 5 6 7 8 9 10 11 20ထိရှိမှာပေါ့နော်။ငါဒီမှာ20ထိ page 20ထိရှိတယ်။နော်။ဒါကတော့ကျွန်တော်တို့ status bar လို့ခေါ်ပါတယ်။ status bar ဆိုတာမိမိတို့အလုံးလုံးတဲ့အခါမှာမြင်တွေ့ရတဲ့ဘာတန်လေးဖြစ်တယ်။ဥပမာစာမျက်နှာ20မှာကျွန်တော်တို့ပဲမျက်နှာမှာရောက်နေတယ်ဆိုတာဒီမှာကြည့်လို့ရတယ်။စာမျက်နှာ20ရဲ့6မျက်နှာ1မှာရောက်နေတယ်။စာမျက်နှာ20ရဲ့နံပါတ်1မှာရောက်နေတယ်။အဲလိုမျိုးပေါ့နော်။နောက်တစ်ခုဒီဘက်မှာကျွန်တော်တို့မြင်တွေ့နေရတဲ့ဘာကတော့ horizontal scroll bar လို့ခေါ်ပါတယ်။ horizontal scroll bar တဲ့လေးကိုပညာရွှေ့ပြီးတော့ design ဆွဲတဲ့အခါမှာနော်ကိုလိုအပ်သလိုအသုံးပြုလို့ရပါတယ်ဒီဘက်မှာဘာတန်းလေးကတော့ vertical scroll button လို့ခေါ်ပါတယ် vertical ဆိုတာ downlight ပေါ့နော် downlight scroll button လို့ခေါ်ပါတယ်နောက်ထပ်ဒီဘက်မှာကျွန်တော်တို့မြင်တွေ့နေရတဲ့ဘာအရာလေးတွေက dockers လို့ခေါ်ပါတယ် Windows 10မှာ docker လေးတွေအများကြီးရှိပါတယ် docker မှာမိမိတို့ကြံ့တဲ့ docker တို့မိမိတို့အသုံးလိုတဲ့ docker လေးတွေကိုလည်းရွေးလို့ရပါတယ်ဒီမှာ guideline ဆိုရင်လည်း guideline docker လေးတွေမြင်တွေ့ရမှာဖြစ်ပါတယ်နော်နောက်တဲ့2ကိုတော့ပါမယ်2 option မှာ guideline ထည့်ဝင်ပါတယ် guideline မှာဒီမှာဆိုရင် preset ထည့်ဝင်ပါမယ် preset နော် preset ထည့်ဝင်တဲ့အခါမှာuser define preset မဟုတ်ဘဲနဲ့ Corel preset ထည့်မှာကြတော့1 inch margin ဆိုတာရှိတယ်နော်တစ်ခါမဆိုင်ဖို့ကြ1 inch margin အတိုင်းထားလိုက်မှဆိုတော့ okay ပေါ့နော်သူကတလဲမှာပက်ပက်လေးကိုmargin သူက original အတိုင်းပေးထားတဲ့ margin ဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီ margin လေးကိုမသုံးချင်ဘူးဆိုရင်တော့ပြင်ပြီးတော့ control z နဲ့ပြင်ပြီးတော့ back ဆုပ်လိုက်ပေါ့နော်နောက်တစ်ခုကဒီနေရာမှာ2ထည့်ကိုဝင်ပြီးတော့ option ထည့်ကိုဝင်ပါမယ်သူ့ကို shortcut အနေနဲ့ကြတော့2 option control J နဲ့ပေါ်လိုက်လို့ရပါcontrol J ကိုနှိပ်လိုက်လို့ရှိရင်2 option ပါလဲ2 option ပါလို့ကြားလာတာပေါ့နော်2 option ပေါက်ကြားတဲ့အခါမှာကျွန်တော်တို့ Corel preset တွေကမယူဘဲနဲ့ Corel preset ကိုထုတ်ပါမယ် user define preset ကိုဝင်ပါတယ်ဒီပေါ်ပေါ်ဆိုတော့ U ကိုနှိပ်လိုက်လို့ရှိရင် user define preset ဒီကလို့ဒီမှာ Corel preset ကိုဝယ်တော့ရှင်နေဆိုရင်တော့ keyboard ပေါ် C ကိုနှိပ်လိုက်လို့ရှိရင် Corel preset ဆိုပြီးတော့ကြားလာမှာဖြစ်ပါတယ်ကျွန်တော်တို့က U ကိုနှိပ်ပါမယ် keyboard ပေါ် U ကိုနှိပ်ပြီးတော့ user define preset ထဲဝင်ပါမယ်အဲ့မှာ margin ဆိုတာရှိပါတယ် margin မှာအပေါ်ကိုလည်း 0.5 ထားပါမယ်အပေါ် 0.5 ဆိုတော့ top ကို 0.5 ဆိုတော့ button ကလည်း 0.5 ပေါ့နော်တက်တာဆိုရင်အခု left မှာလည်း 0.5 ထားပါမယ်လက်မှာလည်း 0.5 ထားမယ်ဒီကလို့ mirror margins ကိုကျွန်တော်တို့မရွေးထားဖို့ဆိုရင်ဥပမာတော့မှာတော့ကျွန်တော်တို့က9လောက်ထားမယ် button ကိုကြတော့3လောက်ပဲထားမယ်ဘေးဘက်မှာကြတော့ကျွန်တော်တို့1လောက်ထား1.0 ပေါ့နော် 1.0 ထားမယ် right မှာဒီလောက်ပဲထားမယ်ဆိုရင်လည်းမိမိတို့ကြံ့တဲ့ custom margin ဆိုတာဒါကိုပြောတာပါ custom margin ဆိုတာကိုလိုအပ်တဲ့ margin အတိုင်းကိုလိုက်တာကို custom margin လို့ခေါ်ပါတယ်ဒါဆိုရင်ဒီဘက်ဒီမှာရောပါတယ်ရှိသေးလဲ ruler တွေရှိတယ်ခုနကကျွန်တော်တို့ guideline မှာလည်းဥမာကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီမှာမိမိတို့ကြံ့တဲ့ site ကိုရွေးထားလို့ရသလိုဒီ guideline တွေမှာလည်းမိမိတို့ကြံ့တဲ့ guideline လေးတွေကိုထားပေးလို့ရတယ်ဒါ guide ဒါ vertical ဘယ်လောက်ထားမလဲ horizontal ဘယ်လောက်ထားမလဲနော်အဲ့လိုမျိုးရှိပါတယ် background လေးတော့ကြည့်အောင် background မှာ no background လို့ပဲရေးထားပါတယ် no background ကြောင့်စားကျွန်တော်တို့က keyboard ပေါ် S ကိုနှိပ်လိုက်လို့ရှိရင် solid background ကိုတော်လို့ရတယ်ပေါ့နော် background ကိုပြင်ဝင်ပါတယ် solid background as solid background လေးတစ်ခုလောက်ရွေးကြည့်အောင်ရောဒီခဲရောင်လေးထားမယ်ခဲရောင်လေးထားပြီးတော့ okay နှိပ်လိုက်ပါမယ်ပြန်ထပ်ပြီးတော့ okay နှိပ်ပါမယ်တဲတာခဲရောင် background လေးတစ်ခုရသွားတယ်ပြန် guideline လေးတွေကိုလည်းကျွန်တော်ပုံစံလေးတွေကိုပြောင်းပေးလို့ရတယ်ဒီဘက်မှာ docker ဆိုတာရှိတယ် docker မှာ docker ထည့်ဝင်လိုက်လို့ docker ထည့်ဝင်လိုက်တဲ့အခါမှာguideline ကိုဖြုတ်ရှင်နေဆိုရင်တော့ဖြုတ်ထားလို့ရတာပေါ့နော်တကယ်လို့အသုံးလိုတယ်ဆိုရင်တော့ window ကနေပြီးတော့ docker ကနေပြီးတော့ guideline ဆိုပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်
guidelines အဲ့ဒီမှာ guidelines စတိုင်လေးတွေကတော့အများကြီးရှိတာပေါ့နော်အခုကျွန်တော်အသုံးပြုနေတဲ့ guideline ကတော့ဒီပုံစံမျိုးပေါ့နော်တဲ့အဲ့ပုံစံမျိုးမကြိုက်ဘူးကျွန်တော်ပုံစံမျိုးလေးတွေကိုအသုံးပြုချင်တယ်ဆိုရင်တော့ရောဒီပုံစံမျိုးလေးတွေကိုအသုံးပြုလို့ရတယ်အဲ့နော်တဲ့နောက်ထပ်တစ်မျိုးကိုအသုံးပြုကြည့်ပါမယ်ရောဒီကောင်လေးနော်ပြီးရင် modify add နော်မှာ guideline ပုံစံမျိုးလေးတဲ့ဒါဆိုရင်ဒီမှာလေးရှိတာပေါ့နော် modify add ကိုကြိုင်းနေတဲ့ကာလာကိုလည်းထည့်ပြီးတော့ပြောင်းလို့ရပါတယ်ဒီနေရာလေးတွေမှာအနီရောင်လေးတွေနော် okay ကျွန်တော်တို့ကဒီနေရာမှာဒီမိခိုးရောင်လေးပေါ့နော်မိခိုးရောင်လေးကိုပြန်ပြောင်းချင်တယ်ဆိုရင်တော့ပြောင်းလို့ရပါတယ်tools ကနေပြီးတော့ option ထဲကနေပြီးတော့ background ထဲမှာအဖြူဝဲပြန်ထားချင်တယ်ဆိုရင်လည်းထားလို့ရပါတယ် okay နော်ဒီတိုင်းပါနော်ဒါဆိုရင်စာတွေရေးလို့ရတယ်နော်စာရေးလို့ဒါဆိုရင်ကျွန်တော်ဒီဘက်မှာတလဲမထားခဲ့တယ်အပေါ်မှာ 0.5 ထားခဲ့တယ်အောက်မှာ 0.3 ထားခဲ့တယ်ဒီဘက်မှာကြတော့နောက်တစ်မျိုးထားခဲ့တာပေါ့နော်အဲဒီဘယ်မှာကြတော့ 0.3 0.5 လောက်ပဲထားခဲ့တာပါနော်ပြောင်းကျင်တယ်ပြန်ပြောင်းကျင်တယ်ဆိုရင်လည်းပြောင်းလို့ရပါတယ် window 2 ကနေပြီးတော့ options keyboard ပါဆိုတော့ control J ကိုနှိပ်လိုက်ပါနော် control J နှိပ်လိုက်တဲ့အခါမှာ guideline ထဲမှာguideline workspace ထဲမှာ document ထဲမှာguide အမှ ruler တို့နော် ruler ထဲဝင်ကြည့်မယ် ruler ကဒီပုံစံမျိုးပေါ့နော် ruler page size ထဲကိုဝင်ပါတယ် page size ထဲကိုဝင်ပြီးရင်ဟော guideline ဆိုတော့ဒီမှာguideline ထဲဝင်တယ်ဝင်ပြီးရင် gray export save gray ဒီမှာရောက်ပြီး guideline ထဲက preset မှာပြန်ပြောင်းမယ်ဆိုရင်အခုဒီနေရာမှာပြန်ပြောင်းကြည့်ပါမယ်အကောင်လုံးတလဲမစီပဲပြန်ပြောင်းရင်လည်းဆိုရင်ရောဒီတိုင်းပြောင်းလိုက်ပေါ့နော်ဒီအပေါ်ဒီအကောင်လေးကိုလည်းနှိပ်လိုက်ဒီကောင်လေးကိုလည်းနှိပ်ပြလိုက်ပြီးရင်တော့ okay နှိပ်လိုက်ဒါဆိုရင်အကောင်လုံးတလဲမပဲလေးဖြစ်သွားလေးတောင်းအငင်ပေါ့နော်တလဲမပဲကျွန်တော်တို့ဒါဆိုရင်အခုဒီကောင်လေးကိုzoom ဆွဲမယ်ဆိုရင်တော့ keyboard ပေါ်က wheel လေးရှိပါတယ် wheel လေးနဲ့ zoom ဆွဲလို့ရတယ်ပေါ့နော် keyboard ပေါ်မှာ alert center မှာ sorry ဒီ mouse ပေါ်မှာရှိနေတဲ့ wheel လေးနဲ့ zoom in zoom out အကြီးအသေးလုပ်လို့ရတယ်လို့ keyboard ပေါ်ဆိုရင်လည်း control plus အကြီးလုပ်လို့ရတယ် F3 နဲ့သေးလို့ရတယ် control plus နဲ့ကြီးလို့ရတယ် F3 နဲ့သေးလို့ရတယ်control minus နဲ့လည်းသေးလို့ရတယ် control plus နဲ့လည်းကြီးလို့ရတယ်နော် F3 နဲ့လည်းအသေးလို့ရတယ်ပေါ့နော်handle လေးကိုယူပြီးတော့မိမိတို့ကြံညှက်သက်သလိုလဲဆွဲပေးလို့ရတယ်နော်ဒီတိုင်းဆွဲပေးလို့ရတယ်တက်စာရိုက်မယ်ကျွန်တော်စာရိုက်ရှင်တယ်ဆိုရင်တော့ဒီ keyboard ပေါ်ကနေပြီးတော့ F8 ကိုနှိပ်လိုက်ပါနော်စာရိုက်မယ် F8 ကိုနှိပ်လို့ရှိရင်ကျွန်တော်တို့စာရိုက်လို့ရတယ်စာရိုက်မယ်ဆိုရင်တော့ဒီမှာ click တစ်ချက်ချမယ် click ချက်ချပြီးတော့ဒီမှာဖောင်လေးတွေကိုရွေးလို့ရတယ်ပေါ့နော် time newsroom မှာဖောင်နဲ့ရိုက်မယ်ဥမာကိုMITDC ရန်ကုန်နော်ရန်ကုန် MITM ဆိုတာတော့မြန်မာ
information information technology deployment deployment center center နော်ပြီးတော့ payment ဆိုရင်တော့ slab pay ရမှာဖြစ်ပါတယ် slab pay ပြီးရင်ဒီနေရာလေးမှာအသေးလောက်ပါမယ်14လောက်လုံးမယ်ဘမောဒီမှာ18နော်18လောက်ပဲထားပါ18ပြီးရင် pick 2လေးယူပြီးတော့ကိုကြိုင်တဲ့နေရာမှာထားလို့ရတယ်ကိုရွှေ့ပြီးတော့ထားရှင်တဲ့နေရာမှာရွှေ့ထားလိုက်ပါနော်shift key လေးနဲ့ပြီးရင်တော့ကျွန်တော်တို့ဒီလိုမျိုးတန်ငင်လေးရမှာဖြစ်ပါတယ် shift key လေးနဲ့အခြေသေးဖိပြီးတော့လုပ်လို့ရတယ်ပေါ့နော်သူတို့2 man ဆိုရင်2ပေးလို့ရပါတယ်ဟိုလုံးမှာပေါ့နော် double click နှိပ်ပြီးရင် select ပေးရမှာဖြစ်ပါတယ် double click နှိပ်ပြီးတော့ select ပေး bold လုပ်ပါမယ် bold နောက်ပြီးတော့ edit လေးတစ်စောင်းလေးလုပ်ပါမယ် underline တားပါမယ်နော်ဒီမှာ center ထားချင်တယ်ဆိုရင်တော့ center နော် center ဒီကောင် control A oscillate ပေးပြီးတော့ဒီကြားထဲကိုဆင်းပါမယ်ဒီထဲဆင်းပြီးရင် center ထားလိုက်ပါနော် center ထားပြီးရင်တို့တခါကြီးမယ်ဆိုရင်တော့ဒီတိုင်းကြီးပေးလို့ရတယ်နော် pick 2လေးကိုယူပြီးတော့မိမိတို့လိုချင်တဲ့နေရာမှာဆွဲထားပေးလို့ရပါတယ်တက်တာဆိုရင်စာရိုက်တန်းလေးမလို့လေးထင်ပါတယ်ဥပမာကျွန်တော်အားဒီမှာလက်စာကိုရိုက်ရှင်တယ်ကိုရလက်စာကိုရိုက်မယ်ဆိုရင်တော့ F8 ကိုနှိပ်လိုက်ပါ keyboard ပေါ်က F8 ကိုနှိပ်လိုက်လို့ရှိရင်တော့စာရိုက်လို့ရတယ်ပေါ့နော် space bar ချပါမယ် space bar ချပြီးတော့ဥပမာဒီနောက်မှာကြတော့ font လေးတစ်ခုကိုအသုံးပြုပါမယ် okay point up ပေါ့နော်ယူမာ digital နော်digital ဒါဆိုရင်အခုဓာတ်တွေတာဝန်ရှင်းရရိုက်လို့မရဘူးပေါ့နော်ဒါပေမဲ့ဒီတင်ခင်းစာကတော့ကျွန်တော်တို့ဒီနားမှာရိုက်လိုက်မယ်ရိုက်လိုက်ပြီးတော့နောက်ထပ်ဗီဒီယို lesson တစ်ခုမှာဒီဓာတ်တွေတာဝန်ရှင်းပြဿနာကိုကျွန်တော်တို့ဖြေရှင်းပေးမှာဖြစ်ပါတယ်